အားလုံးမင်္ဂလာပါကျွန်တော်ကတော့ account တွေပဲဖြစ်ပါတယ်ကျွန်တော် account တွေ YouTube ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ် Okay ဒီနေ့ဒီဗီဒီယိုမှာကျွန်တော်အနေနဲ့တကယ်ချင်းတို့ကိုမျှဝေပေးမယ့်ဗီဒီယိုတွေကတော့ကျွန်တော်တို့ဘောနော်ဗီဒီယို edit သမားတွေအတွက်ကျွန်တော်ဒီနဲ့ logo ကြီးတွေနဲ့မသုံးချင်ဘူးလို့တို့နေတဲ့သူတွေအတွက်ကျွန်တော်တို့ဒီနေ့မှာ application တွေနဲ့ type မိတ်ဆက်ပေးချင်ပါတယ်ဗျ Okay ဒီ application တွေကပါလဲဘယ်လိုဖြစ်မလဲဘောနော်စိတ်ဝင်စားရဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်သွားပေးပါဒါဆိုလို့ရှိရင်ကျွန်တော်တို့စလိုက်ကြရအောင်နောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ KineMaster လို့ခေါ်ကြတယ်တချို့ကလည်း KineMaster လို့လည်းခေါ်ကြတယ်ပေါ့နော် Okay ဒီ application လေးပဲဖြစ်ပါတယ်ဗျ Okay ဒီ application ကို download ဆွဲခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ description လေးမှာဝင်ဆွဲလို့ရပါတယ်ကျွန်တော် description လေးမှာ link ချပေးထားပါဗျ Okay ဒီ description link ကိုဝင်ပြီးတော့မှ download လုပ်လို့ရပါတယ် Okay ဒီ application မှာဆိုလို့ရှိရင်လည်းဒါဆိုလို့ရှိရင် KineMaster ကိုကျွန်တော်တို့ဘယ်လိုသုံးကြမလဲကျွန်တော်ပြပေးမှာတော့ကျွန်တော်တို့ KineMaster လို့လည်းခေါ်ကြတယ်တချို့ကလည်း KineMaster လို့လည်းခေါ်ကြတယ်ပေါ့နော် Okay ဒီ application လေးကိုကျွန်တော်နဲ့အတူတူသွားကြည့်လိုက်ကြအောင်ဗျပထမဆုံးအနေနဲ့ကျွန်တော်တို့ create new ဆိုတာကိုနှိပ်လိုက်ပါ Okay ပြီးပြီဆိုရင်ကျွန်တော်တို့ဒီ new project နေရာမှာကျွန်တော်တို့အနေနဲ့60:9 ရှိမယ်ပေါ့နော်ဒါ YouTube video ဒါဆိုရင် Messenger ဒါဆိုရင် Instagram ပေါ့နော် Okay ဒါမျိုးတွေရှိမယ်ပေါ့နော် Okay ကျွန်တော်တို့အနေနဲ့ YouTube video ဖြစ်တဲ့အတွက်ကျွန်တော်တို့69ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးရင်ကျွန်တော်တို့အနေနဲ့ name ဆိုတာလေးကိုနှိပ်လိုက်ပါ Okay အဲ့လိုရောက်ပြီဆိုရင်ကျွန်တော်တို့အနေနဲ့ဒီမှာ video တွေတွေ့ပြီပေါ့နော် Okay ကျွန်တော်တို့အနေနဲ့ photo ဓာတ်ပုံတစ်ခုကိုယူလိုက်မယ်ဓာတ်ပုံတစ်ခုကိုယူလိုက်မယ်ပြီးအဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ intro လုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့တစ်ခုကိုယူလိုက်မယ်ပေါ့နော်ဒီသားလေးကိုယူလိုက်မယ် Okay download ဆွဲလိုက်မယ်Okay ပြီးသွားပြီဆိုရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒါကိုအသုံးပြုမှာပေါ့နော်ဒါကိုအသုံးပြုမယ်ဒီမှာသူ့ရဲ့အသုံးပြုပုံတွေကိုလည်းကြည့်လို့ရပါတယ် Okay ဒါကြောင့်မို့ကျွန်တော်တို့အနေနဲ့ဒါကိုမကြည့်တော့ဘဲနဲ့မကြည့်တော့ဘူးပေါ့နော် Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ intro လုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ intro လုံးမယ်ဒီဟာလေးကိုယူလိုက်မယ်ပေါ့နော်နှစ်ခုယူလိုက်မယ် Okay ပြီးပြီဆိုရင်ကျွန်တော်တို့ဒီစမ်းကြည့်မယ်နော်ဒီမှာနာမည်ရေးမယ် Okay အဲ့လိုမျိုးလေးလုပ်မယ်ပေါ့နော်ဒီနေရာမှာဆိုလို့ရှိရင်လည်းကျွန်တော်တို့ပြောင်းလို့ရပါတယ်ဒီမှာပေါ့နော်ဒီမှာ translation effect ဆိုမှလည်းကျွန်တော်တို့ story နဲ့လည်းယူလို့ရတယ်ပေါ့နော် story မှာရှိတယ် 3D ရှိတယ် action ရှိတယ်အလိုရှိတယ် color ရှိတယ် across span ရှိတယ် graphic ရှိတယ် liquid ရှိတယ်ပေါ့နော် graphic ရှိတယ် okay ဒါတွေအားလုံးက free တွေပဲပါဗျာနော် free တွေပါ Okay ဒါကြောင့်မို့ဒီ KineMaster နဲ့ပတ်သက်ပြီးတော့မှဒါကကျွန်တော်အနေနဲ့ပေါ့နော်အခြေခံပြပြပေးတာပဲဖြစ်ပါတယ်ဗျ Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်Okay ဒါကတော့ KineMaster သမားတွေအတွက် KineMaster ကိုအသုံးပြုချင်တဲ့သူတွေအတွက်အခြေခံသမားတွေပဲဖြစ်ပါတယ်ဗျ Okay ဒီကမှာပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ဒီ no logo ပေါ့နော် logo ကြီးမပါတော့ပါဘူးကြည့်လို့ရပါတယ် logo မပါဘူးပေါ့နော်မှာကျွန်တော်ပြပေးမယ်ပေါ့နော် image Okay ဒီမှာပေါ့နော် logo လုံးဝဒီကမှာပေါ့နော်ဒီ KineMaster ဆိုတော့ logo ကြီးလုံးဝမပါပါဘူးဗျ Okay ဒါကြောင့်မို့ download ဆွဲခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ဒီ description မှာဝင်ပြီးတော့မှ download ဆွဲလို့ရပါတယ် Okay နံပါတ်2ကျတော့ကျွန်တော်တို့ခက်ပဲ application ဖြစ်ပါတယ်ဗျ Okay ဒီခက် application ဆိုလို့ရှိရင်လည်းတကယ်ကိုမှလူသုံးများပြီးတော့မှအကြိုက်များနေတဲ့ application တွေပဲဖြစ်ပါတယ် Okay ဒါကြောင့်မို့ဒီခက် application ကိုဟုတ်ပါတော့ download ဆွဲခြင်းနဲ့ဆိုလို့ရှိရင် Play Store မှာ download ဆွဲခြင်းနဲ့သူတွေလည်း Play Store မှာရှာဆွဲလို့ရပါတယ် Okay Play Store ကတည်းကမရဘူးကျွန်တော်ရဲ့ဒီ description link ကတည်းကပြီးဒါ download ဆွဲခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒီ description link မှာဝင်ပြီးတော့မှ download ဆွဲလို့ရပါတယ်ခက် application ကိုဘယ်လို video editing ကိုဘယ်လိုမျိုးသုံးပြလဲOkay အခုပေါ့နော်ကျွန်တော်အနေနဲ့မိတ်ဆွေတငယ်ချင်းတို့ကိုပြပေးမှာတော့ကတ် application ပဲဖြစ်ပါတယ်ဗျာနော် Okay ဒီ ကတ် application မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့အနေနဲ့ဘယ်လိုမျိုးလုပ်မလဲဆိုတော့ကိုကြည့်လိုက်ကြအောင်ဗျာ Okay ကတ် application မှာကျွန်တော် new project ဆိုတော့လုပ်လိုက်ပါ Okay ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ video တစ်ပုဒ်ကိုပေါ့နော် video တစ်ပုဒ်ကိုယူလိုက်ပါရွေးလိုက်ပြီပေါ့နော် Okay video တစ်ပုဒ်ကိုရွေးလိုက်မယ်video တစ်ပုဒ်ကိုရွေးလိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီမှာဒီမှာပေါ့နော်ကျွန်တော်တို့အနေနဲ့ editor ရှိမယ် auto ရှိမယ် tab ရှိမယ် stage ရှိမယ်ပေါ့နော် sticker ရှိမယ် overlay ရှိမယ် effect ရှိမယ် filter ရှိမယ် format ရှိမယ်ပေါ့နော် Okay ဒီမှာကျွန်တော်တို့အနေနဲ့သတိပြုလို့ရပါတယ်ဗျာနော်ဒီမှာကို effect ထည့်ခြင်းနဲ့ဆိုလို့ရှိရင်ထည့်လို့ရပါတယ်ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ background ကိုလည်းပြောင်းလို့ရပါတယ် background style ကိုလည်းကျွန်တော်တို့ကြိုက်တယ်လို့ထားလို့ရပါတယ်ပေါ့နော် Okay ဒီမှာကျွန်တော်တို့ဒီ background ညွှန်မလို့ကျွန်တော်တို့ remove background လုပ်လိုက်မယ် Okay အဲ့ဒီ background နေရာမှာကျွန်တော်တို့အနေနဲ့ color တွေထည့်လို့လည်းရပါတယ်ဗျာနော်
အဲ့နေရာမှာကျွန်တော်တို့အနေနဲ့ဒီမှာ volume အတန်ကိုတားချက်ခြင်းလည်းရတယ်ပေါ့နော်အားလုံးမင်္ဂလာပါကျွန်တော်ရဲ့ content ဒါဆိုလို့ရှိရင်အတန်ကတော့ပေါ့နော်ဒီတိုင်းပဲပေါ့နော်ဒီမှာတော့ကျွန်တော်က YouTube small ပြင်ထားတဲ့အတွက် Okay ဒီမှာ editor တွေရှိမယ် effect တွေရှိမယ် adjust တွေလည်းရှိလို့ရပါတယ်เนาะ after မှာဆိုကျွန်တော်တို့ align ချိန်လို့ရမယ် align ချိန်လို့ရမယ်ပေါ့နော်ဒီမှာ align ချိန်လို့ရမယ်နောက်ပြီးကြရင် construct ဆိုတာမှာလည်းကျွန်တော်တို့အမှောင် align လုပ်လို့ရမယ်ပေါ့နော်ဒီမှာဒီ export ဆိုတာမှာလည်းကျွန်တော်တို့အနေနဲ့ကိုယ့်ရဲ့မျက်နှာအနေထားပေါ့နော်ကိုယ့်ရဲ့မျက်နှာအနေထားနဲ့အငြင်းအနေထားကိုလုပ်လို့ရမယ်ဒီ shopping ဆိုတဲ့နေရာမှာလည်းကျွန်တော်တို့အနေနဲ့ပေါ့နော်ဒီ shopping ကတော့ဒါကြီးကိုယ့်ရဲ့ရုပ်ကိုပေါ့နော်အလင်းရောင်ထိုးတာပေါ့နော်ပြောရမယ်ဆိုဒီမှာ color လေးလည်းရွေးလို့ရမယ်ပေါ့နော် Okay အဲ့လိုမျိုးလုပ်လို့ရပါတယ်ဒါကတော့အခြေခံအချက်လေးတွေပဲပြပြပေးတာပဲဖြစ်ပါတယ်ဗျ Okay ဒီ CapCut application ကိုလည်း download ဆွဲခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ decoration လေးရတယ်ဝင်ပြီးတော့မှ download ဆွဲလို့ရပါတယ်ဗျာနော် Okay နောက်ဆုံးတစ်ချက်ကြတော့ကျွန်တော်တို့ဒီပေါ့နော်ဒီကျွန်တော်တို့ဒီ inshot video ပဲဖြစ်ပါ editing ပဲဖြစ်ပါတယ်ဗျာ Okay ဒီ inshot video editing မှာဆိုလို့ချင်းလဲကျွန်တော်တို့အနေနဲ့တော်တော်လေးကိုကောင်းပါတယ် Okay ဒါကြောင့်မို့ inshot ကျွန်တော်အခု download link ရှာပေးထားတာကပေါ့နော်ဒီ watermark no watermark တွေပဲဖြစ်ပါတယ် Okay ဒါကြောင့်မို့ဒီ inshot video ကို download ဆွဲခြင်းနဲ့ဆိုလို့ချင်းလဲကျွန်တော်ရဲ့ဒီ decoration လေးမှာဝင်ဆွဲလို့ရပါတယ် Okay ဒါကတော့ inshot application ပဲဖြစ်ပါတယ်ဗျာနော် Okay ဒီ inshot application ကိုကျွန်တော်တို့ဘယ်လိုမျိုးလုပ်မလဲကြည့်လိုက်ကြရအောင် ပထမဆုံးအနေနဲ့ကျွန်တော်တို့ဒီ video ပဲဖြစ်ကျွန်တော်တို့ဒီ video ကိုဝင်လိုက်ပါဖြစ်ဆိုရင်ကျွန်တော်တို့ဒီပေါ့နော်ဒီကျွန်တော်ရဲ့ဒီ9 minute 46 second ရှိတဲ့ video ကိုကျွန်တော်အနေနဲ့ဝင်လိုက်မယ် Okay ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ဒီရမှာလည်းအတိုင်းပဲ music ရှိမယ် sticker ရှိမယ် tab ရှိမယ်ပေါ့နော်ဒီ inshot ကဘာကောင်းလဲဆိုတော့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ရဲ့ဒါမျိုးဖြစ်နေတဲ့ video ကိုတော့သူကအတန်းကာလာချိန်လိုက်ထားနေပေါ့နော်ကျွန်တော်တို့ဒီလုံးဝမယုံနိုင်လောက်အောင်ဗျသူကကြတော့ပေါ့နော်ဒီမှာအဲ့လိုမျိုးစားလုပ်လိုက်ပြီးဆိုကြရတယ်ပေါ့နော်ကျွန်တော်တို့တွေအနေနဲ့ဒီမှာကိုယ့်ရဲ့ရုပ်ကိုအရင်ပေါ့နော်ကိုယ့်ရဲ့ရုပ်ကိုအရင်လုပ်ပါပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ filter တွေလိုက်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာကြိုက်တဲ့ကိုကြိုက်တဲ့ filter တွေထည့်လို့ရပါတယ်ပေါ့နော်ကြိုက်တယ်လို့ထည့်လို့ရပါတယ်ပေါ့နော်ကြိုက်တယ်လို့ထည့်လို့ရပါတယ်ဒီမှာပေါ့နော်ဒီမှာကြိုက်တယ်လို့ထည့်လို့ရပါတယ် filter တွေပေါ့နော် Okay အဲ့လိုမျိုးလေးလုပ်ပြီးသွားပြီပေါ့နော်ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ download လိုက်မယ် download ဒီ CapCut ဒီ inshot မှာပေါ့နော်ဒီ inshot မှာ download ပြီးဆိုကျွန်တော်တို့တွေ edit video တွေထည့်မယ်ဆိုကျွန်တော်တို့ PIP ဆိုတာလေးကိုနှိပ်လိုက်ပါပြီးပြီဆိုကျွန်တော်တို့အနေနဲ့ edit video sticker တစ်ခုကိုရွေးလိုက်ပါ Okay ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ပေါ့နော် step လေးလောက်လိုက်မယ်ပြီးရင် Okay အဲ့ဒါကိုလိုချင်တယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒါမျိုးလေးလောက်လိုက်မယ် Okay အဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပြန်ဖွင့်ကြည့်ပါ Okay စာရေးချင်တယ်ဆိုလို့ရှိရင်လည်းဒီမှာပေါ့နော်စာရေးချင်တယ်ဆိုလို့ရှိရင်လည်းရေးလို့ရပါတယ် Okay ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ color လေးလုပ်မယ် color တွေ change မယ်ပေါ့နော်ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ဒီမှာ style လေးလည်းထည့်လို့ရပါတယ်ဘယ်လို style မျိုးလိုချင်လဲပေါ့နော်ဘယ်လို style မျိုးလိုချင်လဲဟုတ် Okay အဲ့ဆိုကျွန်တော်တို့အနေနဲ့ download လိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့အဲ့လိုမျိုး Okay အဲ့ကြောင့်မို့ကျွန်တော်အနေနဲ့ပေါ့နော်ဒီ application လေးကို download ဆွဲချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ decoration လေးမှာဝင်ပြီးတော့မှ download ဆွဲလို့ရပါတယ်ဗျဒီမှာ sticker လေးထည့်လို့ရတယ်ပေါ့နော်ဒီမှာ sticker လေးထည့်မယ်အများကြီးပဲပေါ့နော်အများကြီးပဲပေါ့အများကြီးပဲ Jan F တွေလည်းရှိတယ် gift တွေလည်းရှိတယ်ပေါ့နော် Okay ဒါကြောင့်မို့စနေတဲ့တဲ့ဆိုရင်ကျွန်တော်ရဲ့ decoration လေးမှာဝင်ပြီးတော့မှ download ဆွဲလို့ရပါတယ်ဗျ Okay အားလုံးကိုကျေးဇူးတင်ပါတယ်ကြည့်ရှုပေးတဲ့အတွက်အသုံးဝင်မယ်လို့လည်းမျှော်လင့်ပါတယ်ဗျ Okay bye bye